တက်ပါပါနော်ဒူးလက်ပါဗျာကဲအမကဒူးလက်ပါကျွန်တော်တပွဲလွန်ပြီးတပွဲဟိုဥစားပြန်လောက်ရမလို့ဖြစ်လက်ဒူးပါမလက်ဒူးပါအစောဆုံးပွဲဗျာနော်ဒါကတော့ရှုံးထွက်ပွဲစဉ်ပါလားတက်ရှင်အောင်မရေးနိုင်လည်းဗျာတွေ့နေပါဗျာဆောက်ရနှမရတာလေဗျာကဲ1 2ပါနော်ကဲနည်းနည်းတော့ချောတာတွေ့ရတယ်ဗျာနော်အမှတ် 1 2ပါဟောအပေါ့ရှင်ကပိုက်မကြော်တယ်နော်ကိုကောင်းပြီးမင်္ဂလာ1 2ပါ1 2ပါကဲကောင်းပါနော်ဟန်တာတက်မှတ်တက်2ပါ2ပါပါနော်ဟန်တာရဲ့ service key တွေကတော့တကယ်ကြီးကြောက်ကြောက်အလုတ်ချုပ်စီရယ်နော်1 2ပါကဲမတ်2 2ပါရယ်ဗျာနော်ဝီဝါဖြစ်တဲ့အတွက်ကြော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 က်တော့နည်းနည်းလေးချောနေရတွေ့ရယ်ဗျာခဏနဲ့ချောနေရမင်းချမေးရေကိုကြီးဘိုင်ဘာလာခဲ့ပါနော်ရပါတယ်အเจ้าတို့ကယူမဲ့လူများတယ်ကောင်းပါနော်ဟန်တာကောင်းတယ်နော်ဟန်တာမတူအော်ပါဗျာချိန်မကြီးထွက်သွားပြီနော်ချိန်မကြီးမနေ့ကအောက်ဟိုကအောင်ယူချုံးပါနော်ဆက်တဲ့ကူအောင်ယူချုံးပါဗျာမတူအော်ပါကောင်းပါနော်ကြောက်ကြောက်မတူအော်ပါဗျာနော်ကြောက်ကြောက်ကန်လိုက်ဗျာမတူအော်ပါအမတူအော်ပါတော်ပါကဲမတူအော်ပါဝေးသွားပြန်ပြီနော်တူအော်ပါဗျာကက်ကြီးမထွက်ပါဘူးနော်ကိုပိုင်ရေးဆိုတယောက်ကြီးပွဲကက်ကြီးကမနှက်ဖန်ခလေးလေးနဲ့တွေ့တယ်နော်မထွက်ပါဘူးဗျာကောင်းပါနော်ကြောက်ကြောက်ကဲနော်ကြောက်ကြောက်ကန်နေရတွေ့ရတယ်ဗျာမတူအော်ပါကဲလိုင်းရှယ်လီနဲ့ကူညီပေးကြရတယ်ဒူးအော်ပါဗျာဒူးအော်အဲဖူလာပြည့်အဲကျောင်းအောင်ကြီးရဲ့ပဲခတ်ရင်မလဲဗျာနော်ငါပဲတစ်စဲကကဲကြောက်ကြောဆာဗစ်တလုံးပေါက်ပြီနော်မတ်3 2ပါဟန်တာရဲ့ဘယ်လိုင်းထဲမှာတကယ်ကြီးကိုတိကျလုံးလဲနော်လိုင်းပေါ်ပြီ3 2ပါကြောက်ကြောတမတ်တက်ပြီဗျာရှင်တို့တော့ဖုန်းဆက်ပြီဒူးဟုတ်ကဲ့ပါကိုခွန်ကြီးခွန်ကြီးနော်ကဲတော့ကျွန်တော်ဆက်တက်တယ်ဗျာနော်အမ4 2ဖြစ်သွားပြီဗျာ4 2ပါမ4 2ပါ ready အောင်ကြီးဘက်က4 2 6စုပုံအဲ့လိုလည်းမဟုတ်ရဘူးနော်ကဲ2 4ပါမ2 4ပါစပယ်အနေငယ်ဝေးဝါးဖြစ်တဲ့အတွက်2 4ပါနော်ဟန်တာစားပြပါ ready 2 4ကောင်းပါတော့ကြောက်ကြောက်4 2ပါဗျာเนาะကြောက်ကြောက်တော့ပြန်သွားရပြီကောင်းပါเนาะ2 4ပါ4 2ပါဗျာအဲဖိုးလာပြီဟုတ်ကဲ့တွေ့ပါတယ်เนาะပြီးကြမှာကျွန်တော် live တွေ့နေပြီเนาะပြီးကြမှာဆက်လိုက်ပါမယ်မိပြီကဲ2 4ပါเนาะကြောက်ကြောက်ရဲ့မ2 4ပါဘာဖြစ်လို့တော့ဟန်တာစားပြီးပြန်ရပြီเนาะတူဖို့ပါကောင်းပါနော်ကြောက်ကြောက်တူပါဖို့တူပါဒါတော့ပြိုင်ပွဲဖြစ်တာနဲ့ညီအမားခံလို့မရဘူးနော်ရှုံးပါရင်နောက်ထပ်ပြန်ပြီးစိန်ခတ်လို့မရဘူးနော်ခြေပွဲပဲရမှာဒါတော့ပြန်ပွဲနဲ့ပြန်ပြလို့ရ Ready ဟုတ်ဟာ4 2ဖို့တူပါကဲဘယ်လုံးစပေါ့တယ်ဗျာနော်မဖိုက်တူဖြစ်သွားပြီဗျာတူပါဗျာနော်ကဲကဲတိုင်းအောင်ခေါ်လိုက်ဗျာဟုတ်တယ်ရှင်းတာဒါတော့နော်ဟိုဘက်ကတော့ကြောက်ကြောဒီဘက်ကတော့ဟန်တာပါဗျလိမ့်နေရတက်စီမေးရဘယ်လိုလို့ဒီလိုနော်မပြောတော့ဒါလေးပြပဲပြောဟုတ်လူကငါညီသူကအမှန်ကြာနေငါညီဒီပေါ်အချိန်နေရတော့ဘာလုပ်နေလဲတော့မရှိဘူးမရှိဘူး fight 2ပါမဖိုက်2ပါဟန်တာနှမပါကောင်းတယ်ဟန်တာမတူဖိုက်ပါဗျာတာကောင်းတယ်ဗျာ2ဖိုက်ပါ
ကိုနန်းဟိမနောက်ပါဘူးနော် 2 5 ပါ Okay မကလား5 2ပါရဲ့ဗျမကျော်ရဖြစ်တဲ့အတွက်5 2ပဲဗျနော်ကြောက်ကြောစပစ်ပါ Ready 5 Okay ကိုဖိုးလာပြီ5 2ပါမိပြီပေါင်းပါလေကွာ2 5ပါဟန်သာစားပြပါမကော2 5ပါအဥကျော်တက်လွင်မထွက်သေးပါဘူးเนาะကပလူကရှောင်းထွက်နောက်တစ်ဆင့်တက်သွားပြီเนาะသူအနောက်ဘက်ခလေးလေးနဲ့ခတ်မယ်เนาะရှောင်းထွက်ပြီကောင်းပါเนาะဟန်သာရဲ့ပိုရှင်တော့ပေါ့เนาะ3 5ပါเนาะတကယ်မကော3 5ပါကြောက်ကြောက်ရက်ကြည့်နေရပြီเนาะ3 5ပါဗျကိုကျော်ဝင်းထိုးရင်မပေါ့ပါဘူးเนาะသူတို့လည်းခတ်နေပါ3 5ပါကဲ4 5ဖြစ်ပြီเนาะဟန်သားရဲ့စာပစ်ကတော့ထပ်ပေါက်သွားပြီเนาะ4 5ပါဗျာเนาะဟန်သားရဲ့စာပစ်တွေကတော့တကယ်ကြီးကိုကောင်းမွန်လုံးနဲ့ပဲပြောမယ်เนาะနှလုံးစလိုက်ပေါက်4 5ပါမ4 5ပါ4 5ကဲကြောက်ကြောက်ဟန်သားရဲ့စာပစ်ကိုတော့ကဲအမှတ်တူ5 off ဖြစ်သွားပြီခလိုက်တဲ့နေမှာစင်ထွက်သွားပြီเนาะထပ်မှာ5 off ဖြစ်သွားပြီเนาะအမှတ်တူ5ပါဟယ်လို5 off အမှတ်တူပါပြီကဲယူဟန်တဲ့စာပစ်တွေကတော့တကယ်ကြီးကိုကောင်းပါเนาะ5တောက်စီးထိုးရအောင်ကိုစီးဖမ်းမယ်เนาะစီးကြော်ဝင်ဖမ်းမယ်နင်းလို့ရအောင်ပါเนาะ okay 5 off ပါ Are you ready 5 off Okay ဟန်တဲ့စာပစ်ထပ်ပေါက်ပြန်เนาะ5 off 5 5ပါကိုရှင်နေရတော့တကယ်ကြီးကိုကြောက်ကြောလုတ်ချုပ်စေပြီးတော့အမှတ်တွေ direct ရနေရတွေ့ရနော်ဟန်တာစာပစ်တကယ်ကောင်းတယ် ready စစ်ဖိုက်နော်မစစ်ဖိုက်ပါ5 6မ5 6ပါ5 6ကောင်းပါနော်ကြောက်ကြော5 6ပါနော်ဟုတ်တယ်ကိုကျော်ဝင်တော့မနေ့ကခလေးလေးနဲ့ကတ်ကြည့်နော်မနေ့ကပွဲကောင်းနေပြန်နော် ready 5 6 5 6ပါစစ်အော်မတူစစ်အော်ဖြစ်သွားပြီနော်ကဟန်တာဖယ်လိုက်မှတလုံးပြတ်ပေါက်သွားပြီနော်စစ်အော်အမှတ်တူပါနော်6မှတ်တူပါမှတ်တူစစ်အော်ပါဟာဖယ်နာကွင်းလဲတော့ကိုထက်ဝေအောင်ကြီးကျွန်တော်ကုသိုလ်တော်ဖရာဝင်းနဲ့ကွင်းပါပါနော်ကုသိုလ်တော်ဖရာတဲ့ကွင်းနဲ့ကွင်းပါပါမန္တလေးတောင်စီကကုသိုလ်တော်ဖရာကွင်းနဲ့ကွင်းပါပါနော်ဘယ်ပြင်ဟိုသွားမလဲဟိုသွားပေါ့ကွေးနော်ဟုတ်တယ်ကိုမိုးဆိုင်နေရာလုံးကောင်းပါဗျ။အဲ့တော်တော်နေပူမှာ။စွေးလိုက်ရမှာတောက်လည်းမိပါ။ဟမ်။ဘယ်လိုနော်ရှင်ရောင်ဝင်ကွင်းသွားမယ်ဆိုတော့။ရှင်ရောင်ဝင်ကွင်းသွားတော့ဘာ။စင်ပြလား။ဟုတ်တယ်။ Okay. We are ready. 6မှတ်ဟန်တာ6မှတ်စစ်အောပါ။မတ်တူစစ်အောပါ။ဝင်ချောနေ။ Ready. 6. Oh. ချောနေရနှစ်ယောက်လုံးတစ်ခါရအောင်။သူရင်ကိုယ်လည်းမကြည့်ရအောင်။ကောင်းပါနော်ကျွန်တော်စာပေကတော့ဟန်တာဘယ်လိုင်းစာပေလိုင်းရရပေါ့ပေါ့ဟုတ်ပြန်ပြီကျွန်တော် 7 6ပါဗျမ 7 6ပါ 7 6ပါကြောက်ကြောရူးထူးတကယ်ကောင်းတယ်နော်ဟန်တာစာပေတွေလည်းကောင်းပါရနော် 6 မ 7 6ပါ 4 ကဲမ 8 6ဖြစ်သွားပြီနော်ဒီတည်းအဲ့8 6နဲ့ site ချင်းပြီဗျာနော်ကြည့်ပါညာကဲကဲ channel ပေါ်မှာတောင်းပြီဗျာနော်ဟန်တာတော့ तू တက်ရှင်းမကြော်ဘူးဆိုပြီးတော့ channel ဟုတ်ပါတယ်ဟုတ်ပါတယ်ကိုယ်နဲ့ကိုယ်ရင်လုံးပါတဲ့ကဲကြည့်ရပါနော်တုံးတုံးကြည့်ရပါစားစီရပါနော် channel ဟန်တာရဲ့ပုတ်ရှင်းပိုက်မကြော်တော့ဟန်တာစာပစ်ပြင်ရအောင်နော် 6 7ပေါ့နော်တကယ်လို့ကြော်နေတော့ကြောက်ကြော8 6နဲ့ site ချင်းပဲဗျာနော်ဘယ်လိုဖြစ်မလဲဆိုတာတော့ဟဲ့ဒါမင်းနဲ့ပြည်တယ်ဒါနဲ့မနေနဲ့ကျွန်တော်တောင်တောင်ဦးသားတောင်ကလေးတော့မနေနဲ့မနေ့ဖက်မှာတွေ့ပါပဲဒီမနေ့ကနေနေဦးဒါပြန်ကလေးလေးနဲ့ကဘလူးကဲဟန်တာရဲ့ပုတ်ရှင်းတော့ပိုက်ကြော်တယ်ဆိုပြီးကဲ channel တစ်ချိန်တော့ပတ်တက်ပြီးတော့ site ချောပါရောဖြစ်သွားပြီနော်ဖြစ်သွားပြီနော်ပြန်ပွဲ၄ရက်နေပြီးမယ်နော်ဘိုလ်လူပွဲ၄ရက် ready မကတော့8 6ပါကဲကြောက်ကြောစပစ်8 6ပါပိုက်ရေးဘူးလေ
ပေါ့မှာနော်ဟမ်ပေါ့မှာစစ်အိတ်ပါစစ်အိတ်ပါ ready စစ်အိတ်စစ်အိတ်ပါပေါ့မှာနော်ကြောက်ကြောအိတ်စစ်ပါဗျာနော်မအိတ်စစ်ပါရှင်းမိုင်း၄ရောက်တော့ပါလားပါတယ်လေးကိုနော်ဦးပြောင်းကလက်ကပါပါရောပါဦးလေဟုတ်လေပါဦးလေဟောမပါဘူးလေနော်ရှင်းမိုင်းရောမပါပါဘူးလေနော် sorry ဆစ်အေးဆစ်ပါဗျအော်ဆစ်အေးပါဟန်တာစားပါ ready မပါဘူးလေနော်ဖူလာပြည် okay မမမရှိနေဟုတ်ကဲ့ပါဗျာကဲဟန်တာစပြပါနော်စစ်အိတ်ပါပဲနော်ဟုတ်ကဲ့ပါဗျာကြောက်ကြောတဲ့Are you ready? 6 8 မဆစ်8ပါကောင်းပါနော်ကြောက်ကြောအိတ်စစ်ပါဗျာနော်အိတ်စစ်ပါကံကောင်းတယ်ဗျာနည်းနည်းလေးလိုပါဖောင်းဖို့ဟုတ်ကဲ့လောပါဗျာသူတို့လည်း ready ပြန်ခန့်ရအောင်နော် 8 ဟုတ်တယ်သူတို့လည်း၄ရောက်တော့နိုင်တယ်ဗျာနော်ကဲကြောက်ကြောစားပြီးဝေးသွားပြန်ပြီနော်ဆစ်8ပါမဆစ်8ပါready 6 8မရှိသေးဘူးလေငယ်အော် 7 8ဖြစ်သွားပြီ7 8ဖြစ်သွားပြီဟန်တာတပတ်တက်သွားပြီနော် 7 8ပါပဲနော်ပြင်ဦးလေဒီနေ့မရှိပါတော့စောပြည့်ဖြူအောင်ရေကြောက်ကြောလက်နာနေပြီမနာပါဘူးပြင်တော့ကဲဟန်တာ9မှတ်ကြောက်ကြော10မှတ်ပါနော်အဲ့ဒါလည်းတော့လုံးမပူစုမှာပါ7 8ပါနော်မ7 8ပါခုနမကြောက်ကြော10မှာပါ ready 7 8ကဲဟန်တာစာပေကတော့ကြောက်ကြောဘယ်လာနဲ့မတော့ဘူးဖြစ်သွားပြီနော်အော်ဖြစ်သွားပြီနော်10မှတ်2ပါပြီနော်ဟုတ်ပြီခွန်ထပ်ဝင်အော်မတူ8အော်ပါก็มาเนาะจอกจ้อไอ้อ้อบามาดูไอ้อ้อบาเลยเปีย ready ไอ้อ้อบาจอกจ้อก็มาเนาะเจ็ดเสร็จအော်မာရဘယ်အော်ပါနော်အဲနဲ့တင်ညာနဲ့ပုတ်သွားပြီဗျအေးအော်ပါမအေးအော်ပါ ready အေးအော်အေးအော်ပါဗျလာမောမာတော့အေးအော်ပါရအေးအော်ပဲဗျโอเค6จ้อ10มัดหันดา10มัดบา Are you ready 8 โอเค6จ้อเนี่ยสาธิตาหันดาไป9 8ဖြစ်သွားပြီเนาะ9 8ပါဗျာဟင်ဒီဘောအေးကြာ Are you ready 9 8 9 8ပါမိပြီကဲကောင်းပါနော်ကျွန်တော်8ဖြစ်သွားပြီနော်တက်ချင်းတော့ဆယ်ပြီးတမတ်ယူပါတယ်နော်တက်8လက်8ဖြစ်သွားပြီနော်ကြောက်ကြောဆယ်မှတ်ဟန်တာတက်8ပါဗျာကြောက်ကြောဆယ်တော့ပါလို့ ready 10 8ဟုတ်တယ်ခွန်ပေါ်ရန်ကြီး
မိပြန်ပြီကောင်းပါနော်မအိတ်တမ်းပါအိတ်လက်ပါဒေချာဟုတ်တယ်ကိုရမိုင်းညလုံးစားပစ်ကောင်အိတ်လက်ပါ Play already 8 10ဒီနေ့အားထက်ပွဲမရှိဘူးဗျဒီနေ့ CK ကလပ်နဲ့ခေချောင်းသားကလပ်နဲ့ရှိပါတယ်ကောင်းပါနော် 9 လက်ဖြစ်သွားပြီနော်ဟန်တာတော့ကြောကြောတက်ရှင်ဘယ်နဲ့ဆိုင်လိုက်တာပြန်ပါမကောင်း9တက်ပါဟန်တာတမတ်တက်ပြီနော် 9 လက်ပြီပြင်းလို့မရှိသေးဘူးနော်ဒါကတော့7နာရီခွဲခတ်တာဗျနော်မနေ့ကညနေပိုင်းခတ်ရမယ်ပွဲကိုပွဲရွှေ့လိုက်တော့ပွဲချိန်မခတ်ပါဗျအခုမှခတ်တာလက် 9 ပါမကောတန်းနိုင်ပါမရှိသေးပါဘူးနော်အကိုရင်ပိုင်းလေးတော့ရှိပါဘူး10 9လက်နိုင်ပါကြောက်ကြောဆယ်မှတ်ဟန်တာ6မှတ်ဟောမနော်ဟန်တာလေ6ပါလေဗျ9လက်ပါမကော9လက်ပါready 9 10 9 လက်ပါဗျလက်9ပါမကောင်တန်း9ပါ9ကြောက်ကြောစားပြပါကွန်စင်ထွင်းမတိဘူးဗျကျွန်တော်အဲ့ဒါကြီး player ready 10ကြောက်ကြောစားပြပါနော်လက်9 9ကောင်းပါနော်ပေးပါကောင်းတယ်နော်ဟန်တာ9တက်ပါဟုတ်ကဲ့ထိုးတယ်နော်ဟန်တာရဲ့ဘေးလိုင်းထိုးမယ်လဲဟန်တာရှိကျွန်းတွေကိုဖယ်ဖမ်းတာကောင်းတယ် ready ဘွယ်ပြီးလည်းရှိပါသေးရဲ့ဗျာနော်ဝမ်းဝမ်းပွဲတွေ9 10တက်ပါဟန်တာစားပြီကောင်းပါတော့ကြောက်ကြောလက်နိုင်ပါမကောလက်နိုင်ပါ ready 10 9လက်နိုင်ပါ out 9လက်ပါမကော9တက်ပါ ready 9 10ကောင်းပါတော့စပစ်ကလေးကဲကောင်းပါတော့ကြောက်ကြောကဲလာกว่าလေเนาะတကယ်ပြစ်ရှို့တော့ဆယ်ပြီးတော့ပြန်ကင်တက်သွားတကယ်ကောင်းလုံးနေဗျာเนาะအော်ခေါ်လိုက်ဗျာရက်ဆက်ပါเนาะဒီတော့တန်းနိုင်ပါဗျာကောင်းမွန်ပါเนาะကြောက်ကြောမဟုတ်ရင်တော့အမှတ်တူပါဗျာเนาะအခုတော့လက်နိုင်ပဲဗျာကြောက်ကြောစားပြပါဗျာเนาะတကယ်ကောင်းပါနှစ်ဖက်စလုံးကကျွန်တော်အတိုင်းမခေါ်တာလားဟုတ်ရဲ့တိုင်းမခေါ်တိုင်းမဟုတ်တော့ခေါ်လာပါလေလွယ်ဦးပြဒါလို့နှစ်ဖက်လုံးကကောင်းတဲ့ကစားသမားဖြစ်တဲ့အတွက်ကြောက်ကြောနိုင်မယ်ဖန်တနိုင်မယ်ပြီးတပ်ပြုတ်လို့မျိုးမှားတယ်လို့ခံရမှာပဲเนาะဒီပွဲစဉ်ကအခုလည်းအမှတ်ကမကွာဘူးပြเนาะရှေ့စင်တော့ဆိုကျောင်းစရာကြောက်ကြောနီးပြပါပဲရှိပါမယ်ထိုင်เนาะကိုကြောက်ကြောပေးမရှိဘူးเนาะကြောက်ကြောပေးထောင်ရတာသူကမထောင်ပါဘူးပြเนาะသူ့အကောင့်ပဲရှိပါเนาะဟုတ်တယ်ကိုမင်းဆက်ရခန္ဓာကြီးကငြိမ့်တယ်နော်ချီကျုပ်ကိုတကယ်အဲ့လောက်ထိငြိမ့်ဘူးဆိုတော့မလွယ်ဘူးဗျအင်းโอเคပါဗျကောင်းစီသူဆိုးမြင်လာပါဘူး Player ready မကောတန်းနိုင်ပါကဲတော့စပါဗျနော်လက်နိုင်ပါကောင်းပါတော့ကြောက်ကြောကဲဒီတော့ဒီမှာပြပါတော့11 9ပါနော်ကဲကြောက်ကြောကတော့လက်ညိုးလေးအောင်ထိုးရတယ်နော်မကောင်း11 9ပါ11 9ပါဗျာနော်တကယ်ကောင်းပါနော်ကိုကျော်သူရေမရှိသေးဘူး ready 11 9 11 9ပါကဲ9 11ပါနော်မကောင်း9 11ပါဆန်တာစားပစ်ပါ
ဒီပွဲပြီးမှလောက်လိုက်တော့ဟိုမှာကြာဘာမှမဖြစ်ဒီပွဲပြီးမှလောက်လိုက်ကျွန်တော်နည်းနည်းလေးပေါ့ဖြစ်မှာမအောင်ပါဆိုတော့ okay okay play already 11 9 11 9မှာပေါ့ပါတော့11 9 11 9 11 9မှာစတမဟန်တာကိုမှတ်ပါဟန်တာဘယ်မျိုးသားလဲဆိုမသိဘူးကျွန်တော်လည်းကို play already ပြောပဲပြောပဲပါတယ်เนาะကိုကြီးချင်းကြီးကျွန်တော်ချင်းပဲโอเคပါချင်းတယ်ပြောပဲသားပါတယ်เนาะဟန်တာကိုကြီးကြီးဒီနေ့အပွဲကောင်းနေရှိလားတော့ရှိပါတယ်เนาะဒီနေ့โอเค ready ပွဲလည်းရှိပါ11 9 ၄ရောက်တွဲဥပြောင်းကလပ်နဲ့ဥပြောင်းကလပ်ပွဲလည်းရှိရပါเนาะကောင်းပါเนาะဟန်တာ11 မှာတာစီသားတယ်ဟုတ်ကဲ့မောင်စနေမသိဘူးပြကျွန်တော်ဒီကေ ready 9 11မှာ9 11ကဲဟန်တာစာပစ်တလုံးပေါက်လာတော့ကြောက်ကြောက်ညာလိုက်တယ်။တန်း11မှာเนาะတမက်ပဲကွာတော့တယ်เนาะဟန်တာလိုက်လာပြန်ပြ။ဟန်တာ3နဲ့ပဲကပါဆရာလေး။ဟုတ်ကဲ့ပါကိုကြီးเนาะ။တန်း1111တန်းပါ11တန်းပါကြောက်ကြောက်စားပါเนาะ။ဖုံးထက်နိုင်မရှိသေးဘူးကိုကြီးเนาะမနေ့ကခတ်ပြလိုက်လေးเนาะကြောင်းလိုက်တို့ ready ကဲကြောက်ကြောစပစ်ပါနော်ကျွန်တော်လည်းပါ11 ready 10ပါ11 10 10ပါကောင်းပါနော်ဟန်တာ10 11ပါနော်11မကောင်း10 11ပါကောင်းပါနော်ဟိုဘက်ဒီဘက်ကတော့တကယ်ကြီးယူညှိနေတဲ့ပုံစံမှာတော့တွေ့ရပဲနော်တကယ်ကောင်းပါဒီပွဲနဲ့10 1111 10ပါကောင်းပါတော့ကြောက်ကြောက်11 10 11 10ပါဗျာတော့ပြက်ချင်းတော့လိုက်ပြီးတော့ဖတ်သွားတာကောင်းတယ်နော် ready 11 10 11 10ပါ10 11ပါဘုံတွေကထိုးလိုက်ရငင်းချမ်းဆွေဟုတ်လဲမလား ready 10 11 10 11မှာကောင်းပါတော့ကြောက်ကြောရဲ့တက်ချောတော့ဟန်တာ70ပြတ်တက်သွားတာအခုဆိုတော့စက်တမတ်တူဝိုက်ပဲเนาะကဲဟန်တာတော့ပြောယူတော့မင်းလာကြောက်ကြောဆိုကဲ11 all အမတ်တူဝိုက်ပဲเนาะ11 all ပဲတော့တကယ်စိတ်ဝင်စားစရာပဲเนาะ11 all ပါကဲ11 over 11 over ဒါမှချင်းချင်းညိနေပြန်နော် 11 over ဒါမှချင်းချင်းတို့တို့ဒါစိတ်ခံမသိလို့ပြောကြနော်ညိနေရောပွဲရတော့တကယ်ကြီးကိုမင်းရောကစားညိနေတယ်နော်ညိညိပေါ့ရ11 over 11 over ဗျာကဲဟာတာရဲ့ပုံစံပိုက်တော့ပြတယ်ကြောက်ကြောပြန်ပြောပြီပါမာ11ဖြစ်သွားပြီနော်ကြောက်ကြောတပတ်တက်ပြီနော်တွဲ11ပါဗျဟယ်လိုအောင်ချင်းတွေကျွန်တော်ခံလို့မရတဲ့အနေထားတွေပဲနော်ဘာလို့လဲဆိုတော့အနေဇုံထဲမှာလည်းရောက်နေနော်အမှတ်အနေထားတွေကတော့11ပါဗျနော်ကြောက်ကြောကတော့ဟာတော့ခေါ်လိုက်ပြန်နော်ကြောက်ကြောမြင်းခတ်ကြည့်တော့မယ်ဟုတ်ကဲ့ကိုကြီးနော်ကြီးပါစီဗျနော်ဒါတော့အပြင်မှာလဲခြေပွဲလဲဖြစ်ကောင်းဖြစ်နိုင်မယ်เนาะကြောက်ကြောဟန်တာတော့ညိနေပြန်เนาะညိရဲ့ဆိုတာသူကတခြားဘောကမင်းလားကြောက်ကြောမင်းလားဟန်တာဆိုအပုံစံမျိုးလေးပေါ့เนาะစကားလုံးလေးနဲ့ Okay player ready မကောက်တွဲ11ပါ11ဝဲ11ပါကြောက်ကြောစပစ်ကောင်းပါเนาะဟန်တာ11တွဲပါ11တွဲပါဒါတော့သူရဲ့ဘောတာချင်းတွေတကယ်ကောင်းတယ်ဗျာနော် 11 တွဲပါနော်ကိုမင်းသားကြီးပွဲချင်ဟုတ်တယ်ဗျာ 11 တွဲ 11 တွဲပါဘာမှနော်ကြောက်ကြောတွဲ 11 ပါမှာ
12 11 12 11 တော့ဂျူးတွေမရှိဘူးဗျเนาะ55မှာ direct တန်းခင်းကြတာဗျဟုတ်ကဲ့ဦးစိုး player ready 10 11 12 11မှာကောင်းပါเนาะဟန်တာ11 12 11 12ပါကောင်းပါเนาะဟန်တာရဲ့ဘယ်ဖမ်းခြင်းတွေလဲကောင်းတယ်ဗျเนาะဟန်တာဒီလောက်နေထား like ခတ်နိုင်လိမ့်မယ်လို့တော့မထင်ပါဘူးတကယ်ကောင်းတယ်ကြောက်ကြောက်ဆွဲဒီမှာလည်းနေတာလေဘုမသားဒီမှာလေမိပါပြီကောင်းပါတွဲအော်ဖြစ်သွားပြီနော်ဟန်တာအမတ်တိုက်လာပြီးတော့အမတ်တူပါပြီနော်ကဲဟန်တာတော့နေတင်သုံးဆိုပြီးတော့အမူအရာလေးနဲ့ပြပါပြီနော်တွဲအော်ဖြစ်သွားပြီနော်12မှတ်တူပါဗျဟုတ်တယ်ကိုရွှေထိုက်ရင်တွဲအော်တွဲအော်ပါဗျပြီးွားပြန်ပြီအေးအေးရပြန်ထားရတော့ပါနော်ကြောက်ကြောတွဲဩပါတွဲဩပါပဲနော်မတွဲကြောက်ကြောပါတော့သူကန်ချင်းဟန်သားခေါင်းအထီးပါဖြစ်တဲ့အတွက်သူပြန်တောင်းပါလိုက်နော်အားကစားစိတ်သက်ပြန်အောင်နော်ကဲအတိုင်းအောက်ပါတဲ့ကြောက်ကြောဟယ်လိုနောက်ပွဲဒီမှာခက်ခဲသားမဲ့ကြောင်းသားနဲ့ဖူသားကြီးအစဉ်စဉ်ပြည့်လို့ပြထားပါခင်ဗျာဆရာလေးနော်ဆရာလေးကျောင်းသားတဲ့ပူတာကြီးပြီးဘေးဆန်တဲ့တေယုံလေးတန်းတိုင်ဆိုတဲ့ကျောင်းသားချက်ပေါက်နဲ့ရန်ကျော်ဩကျောင်းပြောရမှာကျောင်းပြောရပါတော့နော်ဒီလိုတန်းအောင်ကုန်သွားပြီနော်တစ်ခါနဲ့ချိန်ပြီးကုန်သွားပြီနော်ဟုတ်တယ်အကိုကြီးကျောင်းကျောင်းတိုင်းရောက်ကုန်သွားပါပြီတိုင်းအောင်တွေလည်းကုန်သွားပြီနော်ကျောင်းသားလည်းကုန်သွားပါပြီဟန်တာလည်းကုန်သွားပြီနော် player ready ဟုတ်တယ်ဒီတွဲဩပါ ready ကဲစနမတ်တူပါကြောက်ကြောစားပစ်ပါကြောက်ကြောလေးကဲကြောက်ကြောစားပစ်ဝေးွားတယ်ဗျနော်တွဲဩပါမတ်တွဲဩပါ ready တွဲဩဟုတ်တယ်ကိုဆိုင်းရီဟာရက်ဆက်ပါစားပစ်ကဲဟုတ်တူဖြစ်သွားပြီနော်ဟန်တာရဲ့စားပစ်ကတကယ်ကြီးကောင်းမွန်လုံးတယ်ဗျနော်အမေရဆစ်ရှော့တာတတိတွဲကြောက်ကြောပဲညာလိုင်းထဲမှာတလုံးကောင်းသွားတယ်နော် We are ready ထန်တာတတိတွဲတွဲဟုတ်ပါတတိတွဲဟုတ်ပါကဲကြောက်ကြောတမတ်နှိမ့်သွားပြီနော်တွဲဟုတ်ပါဟုတ်ကဲ့ကွန်လေးဟန်တာကွာ Ready ကဲကြောက်ကြောဆက်တော့တွဲဟုတ်ပါကောင်းပါနော်ဟန်တာဟုတ်တွဲပါကောင်းပါနော်ဟန်တာဟုတ်တွဲပါနော်မဟုတ်တွဲပါ ready study တွဲအာစပိတ်ကရက်ဆက်ပါမေးသားလေနော်တွဲဟုတ်ပါမတွဲဟုတ်ပါကြောက်ကြော12မှတ်ဟန်တာ13မှတ်ပါဗျာနော်ပွဲရတော့တကယ်ကြီးကိုရင်တမမနဲ့စောင့်ကြည့်ရတဲ့ပွဲပဲနော်ဒီပွဲကတော့ဘာလို့လဲဆိုတော့ဟန်တာကတော့13မှတ်ရောက်ပါနော် ready တွဲဟုတ်ပါ study ဟုတ်တယ်ကွန်လေးပူညင်ရောမိကဲကောင်းပါနော်ဟန်တာဒီကနေ့လမ်းပြေပါနော်ဟုတ်တွဲပါတွဲပါကဲဆက်ကြောက်ဒီကံကဲဟန်တာစားပြပါနော်ဟုတ်တွဲပါဗျ Player ready 30 2တွဲဟုတ်ပါတွဲဟုတ်ပါတော့မတွဲဟုတ်ပါတကယ်ကြီးကြောက်ကြောကန်ချင်းနေလဲတကယ်ကောင်းဆိုဟန်တာရဲ့ဆယ်ချင်းနေလဲတကယ်ကောင်းတယ်ဗျာနော်တွဲဟုတ်ပါတော့တွဲတကယ်ကြီးကိုထွက်ချင်လို့ရကြည့်ဖို့တက်ပါတော့ဝဲနေရတော့တွဲစတင်တွဲဟုတ်ပါကောင်းပါနော်ဟန်တာတော့တုံးကတကယ်ဘယ်ခုအားလဲတကယ်ကောင်းမလို့နော်ဟုတ်တွဲပါနော်အဲ့ဒါကောင်းအောင်ထိုးပါရဟန်တာတော့
ไอ้ละกองทุบลงยาเราทุบไปก็วุ้ยลงอืมวุ้ยลงเนาะอืมโอเคอ่ะเลยเดี๋ยวเอาเดอเมดี้ study ถ้วยเอาถ้วยป่ะถ้วยป่ะก็ตอดิต้วยหอบบ่ามาต้วยหอบบ่ามาก็တော့หอบต้วยบ่าเนาะบ่ามาပြောလို့မရဘူးเนาะဟန်တာနိုင်မယ်လို့လဲပြောလို့မရဘူးကြောက်ကြောနိုင်မယ်လို့လဲတိတိကျကျပြောမရဘူးเนาะအမပြောမရရင်28ဟန်တာအမနေတဲ့လူကတော့ပြောမရရင်28နိုင်မယ်လို့ထင်တယ်ပဲเนาะဘုရားအတန်တွေထွက်တယ်အစားရပွဲစားကြမယူရတော့အခုမှ28တိလို့ဟန်တာတစ်မျိုးလုံးတော့ပြေးစုတော့တစ်မျိုးလုံးထွက်တာတော့ကျန်မှာအခု98ရှိတယ်မတူယူမယ်โอเคเพลเยอร์เรดี้มัดตุ๋ยเนาะตะเซ่หมดเลยเท่เท่ไปเลยสัตติแกต้วยหอบป่ะมัดตุ๋ยเท่เลยเท่ว่าเป็ดเลยละยังใจมันดูแล้วเหรอหอบต้วยป่ะหอบเลยหอบต้วยดิต้วยเอาเดี๋ยวอู้หมอป่ะอู้หมอเบี้ยเนี่ยเนเน่หญ่อเนี่ยอู้หมอตัวอัญโญไว้ย่ะเลยเรดี้จีนละกูอ่ะตัวตะเนี่ยจีนจีนหว่าตอดิจีนโซมีตะพั่วลงป่าด้วยหอบด้วยป่ะหอบด้วยหอบตะพั่วลงป่าล่ะด้วยหอบป่ะตอดิหอบป่ะด้วยหอบป่ะเนาะเค้าบอกเปล่าเค้าไม่เปล่าเองมัดดูไม่ผิดซึ้งอูเปล่าอยู่ได้เนาะดาไรตันเก้งมาเปล่าไม่ซึ้งหรอกเปล่ามัดดูครับ Are ready Are ready เสร็จโอ้ยเสียเยอะแยะไปเสียเยอะโอ้ยเสียเยอะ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 แกโอ้ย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 
point ဟုတ်ပါ6 လုံးပါ6လုံးပါ point ဟုတ်ပါတယ်เนาะမတော် point ဟုတ်ပါ6ဟုတ်ကဲ့ Okay we are ready ကျောင်းကျောင်းရဲ့စာပေကတော့ဟန်တာကိုဒီခေမောလောက်ချုပ်စေပါဆိုတာကတော့ဟုတ် point ပါ point မတော် whole point ပါ whole point ပါเนาะဒါပြောလို့မရဘူးเนาะ point ရောက်တယ်မြင်မဲ့လဲလေရယ်တဒီပေါ်ဒီဝေမောဟုတ်ပွိုင်ဟန်တာစာပေပွိုင်ဟုတ်ပါဟန်တာစာပေကလည်းတကယ်ကြီးရင်းပြီးထိုးတာနော်နည်းနည်းလေးဝေဝါဖြစ်တဲ့အတွက်ပွိုင်ဟုတ်ပါကဲကြောက်ကြောစာပေပါလေရယ်ပွိုင်ဟုတ်ပါဗျပေါ်ဒီခေမောတဒီမကလည်းတကယ်ကြီးရယ်နော်ကစားသမားတစ်ပတ်လုံးကောင်းတယ်ကောင်းပါတော့ဟန်တာဟုတ်ပွိုင်ပါဗျာနော်ဒီကေးပွိုင်ကဲဟန်တာစားတယ်ဟုတ်ပွိုင်ဟုတ်ပွိုင်ပါတတိ
for the game one. Okay, point off to drive, you know. Point off to drive, you know. Point off to drive, you know. Okay. Mama and Chi, you know. This is the one. You know. Okay, point off to drive, you know. Okay, point off to drive, you know. Okay, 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 you know. Quite over, quite over. Okay, chào chó, sabi bà nóc. Okay, take you, chia lưu em đi tên ora, take you, coni gano. Chima, go bà chăng, go niva. Quite over, no. No, ma, ma, can lưu mía, nó sống sinh yêu yong, nó chào chó, hoa, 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 ตะชิ้นจ่อแกเชลันตองเปลี่ยนเปลี่ยนเนาะจ่อจ่อเยตะชิ้นจ่อเลยสู้ย่อท่านตาเชลันตองน่ะเปลี่ยนเปลี่ยนเนาะอย่างงากองเลยอ่ะโซวาเลยเชลุโอเคจ่อจ่อเชลุเปลี่ยนเอาจังเลยโอเคจ่อจ่อชั่วๆจะเนี่ยสาไปสาไปโอเคเคลียร์ป่ะจ่อจ่อยอมเลย Okay, player ready for the game one. Oh. Okay, now song long baby. Oh my no handa. Quite all. Quite over. Not quite over. Okay, guy. You're ready? No, no, no. Not quite over. Oh. Oh my, hey, quite over. Clear ready? Okay, quite over. Oh! Yeah, we. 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 Yeah, we